ပါရေးဆိုပေါ့เนาะဆက်မှုဆိုစီမံကိန်းအတွက်လိုအပ်တဲ့ဆောက်လုပ်ရေးပစ္စည်းတွေကုန်တင်ကုန်ချလုံလို့ရဖို့ရအတွက်ဆောက်လုပ်ထားတဲ့စမော့ပေါ့ပေါ့เนาะစစ်ကမ်းငယ်လေးတစ်ခုဖြစ်ပါတယ်အခုဒီနေရာကလည်းဆောက်လုပ်ပြီးသွားပြီဆိုတော့တကယ်လို့စီမံကိန်းကြီးဟိုအထူးစီးပွားရေးဆိုစီမံကိန်းကြီးအကောင့်ထဲခေါ်တော့မယ်စပြီးဆောက်ကြတော့မဟဲဆိုလို့ရှင့်တော့ဒီမှာကုန်တင်ကုန်ချလုပ်ငန်
ကံကြီးတစ်ခုကိုလည်းထပ်ပြီးတော့ဆောက်အောင်မှာဖြစ်ပါတယ်။အဲဒီစိတ်ကံအကြီးတိဆောက်မဲ့နေရာကတော့0ကီလိုမီတာဆိုတဲ့နေရာနဲ့မလန်းမကန်းမှာရှိနေပါတယ်။အခုဆောက်ပြီးထားတဲ့စိတ်ကံငယ် small pot ကိုသွားမယ်ဆိုရင်အရန်လှပတဲ့ကန်းချီတွေကိုဖြတ်ပြီး0ကီလိုမီတာဆိုတဲ့နေရာကနေဆက်ပြီးသွားရတာပါ။ဒီစိတ်ကံငယ်ဆောက်လုပ်ခြင်းအပြင်မြေသိမ်းခံရတာမျိုးတွေမရှိခဲ့ပါဘူး။ဒါပေမဲ့ဒီနေရာမှာအရင်ကငါးဖန်းပစွန်ဖန်းအသက်မဝမ်းကြောင်းလုပ်ခဲ့တဲ့သူတွေကတော့စိတ်ကန်းငယ်စားဆောက်လုပ်တဲ့အချိန်ကနေစားလို့လောက်ကင်ခွင့်မရကြတော့ပါဘူး။ဒီစိတ်ကန်းငယ်ကိုသွားတဲ့လမ်းပေါ်မှာရှိတဲ့ကြေးရွာတွေကလည်းအခုဆိုရင်စိုးရိမ်နေကြပါတယ်။တဝက်အထူးစီးပွားရေးဆောင်စီမံကိန်းတွေကလမ်းပိုင်းကိုစတင်လေးလာမှုတွေ၊လမ်းပြင်နာတွေ၊နှစ်နိုင်ငံတာဝန်ရှိသူတွေကစတင်လှုပ်ဆောင်နေပါတယ်။တခြားအပိုင်းနှစ်ပိုင်းဖြစ်တဲ့စစ်မှုဆောင်စီမံကိန်းနဲ့ရင်းနှီးစိတ်ကန်းစီမံကိန်းလုပ်ငန်းတွေလည်း2019ခုနှစ်ထဲမှာပြန်လည်လှုပ်ဆောင်လုပ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတာနဲ့တပြိုင်နက်အရင်ကကြုံခဲ့ရတဲ့မြေယာသိမ်းခံရတဲ့ပြဿနာတွေလူ့ခွင့်ရေးချိုးဖောက်ခံရမှုတွေထပ်ကြုံရတော့မှလားအသက်မဝင်ကြောင်းလုပ်ငန်းတွေကိုထိခိုက်တော့မှလားဆိုပြီးဒေသခံတွေကစိုးရိမ်နေကြပါတယ်ဒါကတော့ငပိတက်ဆိုတဲ့တငါရွာလေးပဲဖြစ်ပါတယ်တရွာလုံးကတငါလုပ်ငန်းနဲ့အသက်မဝမ်းကြောင်းကြပါတယ်ဒီရွာလေးကစိတ်ကန်းငယ်ကိုသွားတဲ့လမ်းပေါ်မှာတီရှိနေတာပါအင်ဂျီ60ကျော်ရှိပြီးဖုံးတော်ကြီးကျောင်းစာသင်ကျောင်းတွေလည်းရှိပါတယ်ဒီရွာကလူတွေကရောဘာတွေစိုးရိမ်နေကြပါသလဲအဲ့လိုမျိုးတကယ်လုံလောက်မဲ့ဟာကြတော့စိုးရိမ်ရတာပါလေစိုးရိမ်ဆိုကျွန်တော်တို့စောက်ဝင်နေနဲ့ပတ်သက်ပြီးတော့အများကြီးစိုးရိမ်တယ်လူမှုစောက်ဝင်နေရေဘယ်လိုလဲဆိုတော့အခုလုံးလုံးဆက်ကျွန်တော်တို့ရွာဆိုမိန်းကလေးတွေလည်းဒီတိုင်းပဲအာလူတွေလင်းငေါထောင်ပတ်စံလင်းငေါထောင်တော့တမနေစဆက်ရှာရင်အဲ့လိုတကူရလေအဲ့လိုမျိုးပဲပြလာမဲ့ဒီတို့တွေပြုံးနေလာမဲ့ဆိုလို့ရင်းတော့အဲ့ဒါတွေကပေါ်ပြောတော့မဟုတ်ဘူးအဲ့ဒါတွေလည်းစိုးရိမ်တယ်နောက်ပြီးတော့ပယ်လည်းနဲ့ပတ်သက်ပြီးဆိုရင်လည်းခုနကပြုလို့ပေါ့ငါတွေပါတွေပယ်လေလို့ရှိရင်ကျွန်တော်တို့တွားလာခက်ခဲမှုတွေမျိုးရှိမယ်အဲ့ဒါတွေပေါ့ကျွန်တော်စိုးရိမ်ရတာတော့ကျွန်တော်ရေလငှားနဲ့ပတ်သက်လို့ရှိရင်မိုးနွေကိုလို့ရှာလို့ရတယ်တကယ်လို့မှဒီခြာစေးတွေပါတွေကမှဆိုရင်လေကိုတွားမနေရလေခြာထားမနေရမရှိပါကျွန်တော်တအားဆိုရင်ပြလဲမရှိကျွန်တော်တို့ဘောဘာမှမသိဘူးလေအဲ့လိုဒီကိုအရေးကြီးတယ်ပြလဲမရှိဘောပြေးဘောဒီမြန်မာနိုင်ငံမှာကြာတော့ဘယ်လိုပြောမလဲစိုက်ပြေးမွေးမြူရခွန်ဆက်ရခလို့ရှိရလေဒီရွာကြာတော့ဘယ်လိုပြောမလဲဒီပင်လဲသမဲအိုးပဲဒီပင်လဲမရှိဘူးဆိုလို့ရှိရင်ချက်စကောင်းဆိုလို့ရှိရင်ဒီရွာလူရဘာလို့လို့မရတော့ချမ်းနေရပြောမလဲတခြားနေမှာဘာလို့စောင့်မရဘူးဒီဟာသူတို့တက်တဲ့ပညာဒီပင်လည်းထက်တဲ့ပညာပဲရှိတယ်မှန်ပါတယ်တငါလုပ်ငန်းနဲ့အသက်မိုးဝမ်းကြောင်းနေတဲ့သူတို့အတွက်ကတော့ပင်လေကြီးကဘဝအတွက်အရေးကြီးဆုံးမှာမနေ့ကနေမိုးချုပ်ကံယူရန်တလျှောက်ငါးပစွန်ကနန်းနဲ့ရေတတော်တွေဖန်းရလာတာတွေကိုရောင်းချပြီးမိသားစုရဲ့စာဝတ်နေရေးကလေးတွေရဲ့ပညာရေးလူမှုရေးကျန်းမာရေးအစစအရရကိုဒီကရတဲ့ဝင်ဝင်နဲ့ဖြည့်ရှင်းနေကြရတာပါအခုမြင်နေရတဲ့မြင်ကွင်းကတော့အရှိတောင်အာရှရဲ့အကြီးဆုံးစီမံကိန်းကြီးတစ်ခုဖြစ်တဲ့တနင်္သာရီတိုင်းတဝဲခရိုင်နဘူးလေဒေသတဲကတဝဲအထူးစီးပွားရေးဆောင်စီမံကိန်းရပ်တန့်ထားတဲ့မြင်ကွင်းမှာဒီစီမံကိန်းကြီးကနိုင်ငံတော်စီမံကိန်းကြီးတစ်ခုဖြစ်ပြီးအထူးစီးပွားရေးဆောင်စီမံကိန်းကတဝဲဒေသဖွံ့ဖြိုးရေးအတွက်သာမကနိုင်ငံတော်အတွက်အခွန်ငွေတွေရရှိမှာဖြစ်ပြီးအရေးကြီးတဲ့စီမံကိန်းကြီးတစ်ခုဖြစ်တယ်လို့ပြည်ထောင်စုအစိုးရနဲ့ပြည်내အစိုးရတာဝန်ရှိသူတွေကပြောဆိုနေကြတာပါဘလောက်ပဲအရေးကြီးတဲ့စီမံကိန်းဖြစ်ဖြစ်လက်ရှိမြန်မာနိုင်ငံလိုမျိုးကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာမူဝါဒတွေဥပဒေတွေမှာအာဏာနေသေးတဲ့အတွက်
လုံးဝမလုံသင့်တဲ့အချိန်အခါဖြစ်တယ်လို့ပညာရှင်တွေကထောက်ပြထားကြပါတယ်မြန်မာနိုင်ငံအတွင်းမှာလုပ်နေတဲ့ပြည်တွင်းပြပကုံသွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေဟာဒေသခံပြည်သူလူထုအတွက်လုံးဝအကျိုးမရှိဘဲအဖက်ဖက်ကနေလူခွင့်ရေးချိုးဖောက်မှုတွေနဲ့ပဲကြုံနေရတယ်လို့ဆိုပါတယ်။နောက်ဆက်တွဲပြဿနာတွေအနေနဲ့တိုင်းသားပြည်သူတွေအကြပဏိပက္ခတွေပုံမှုဆိုးရွားလာခြင်းအပြင်တိုင်းသားအဖွဲ့တွေနဲ့လက်နက်ကန်တော်လှန်ရေးပြဿနာကိုလည်းမဖြေရှင်းနိုင်တဲ့အနေအထားတွေကိုတွန်းပို့နေတယ်လို့ဆိုကြပါတယ်။ကုံသွယ်ရေးနဲ့ယင်းနှိမ့်ညံ့မှုအတွက်ပြဋ္ဌာန်းတဲ့မူဝါဒတွေနဲ့ဥပဒေချမှတ်ရေးလုပ်ငန်းစဉ်တွေမှာပြည်내တွေကိုလုံပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်တွေမပေးသလိုဒေသခံတိုင်းရင်းသားပြည်သူတွေရဲ့အတန်းတွေကိုလည်းလစ်လူရှုခံနေရဆဲဖြစ်ပါတယ်။ကုဒိတာထဲမှာကုဒိတာရဲ့ဥပဒေလုံပိုင်ခွင့်လေးကိုကိုယ့်အကူသီးပြီးတော့ကိုယ့်အကူဆုံးဖြတ်ခွင့်အဲ့ဒါလေးကိုကျွန်တော်ယားကျင်းတယ်။ဒါဘယ်နေရာမှာသိနေဘယ်နေရာမှာမသိဘူး။ဘာဖက်ဒရယ်တော့မယ်ဆိုရင်တော့ဖက်ဒရယ်နဲ့ကန့်ညီတဲ့ဥပဒေပဲဖြစ်တဲ့လေဒါအပေါ်ကနေချပေးပြီးတော့ကျွန်တော်တို့အဲ့မူဝါဒပုံစံမျိုးတော့ဘယ်လိုမှဒီဖက်ဒရယ်သွားလို့လည်းမရဒါကျွန်တော်ထင်တယ်လေဒါရေချိုးသွားမယ်ဆိုရင်ဒါဖက်ဒရယ်ဟိုသွားမယ်ဖက်ဒရယ်ယူနီယံသွားမယ်ဆိုရင်ဒါဖက်နဲ့လိုက်ဖက်တဲ့ဥပဒေတွေပဲကျွန်တော်ပြင်သပြတ်ထန်သိမှာတယ်လို့အဲ့လိုပဲကျွန်တော်မြင်ပါအာကောင်းတယ်ကျွန်တော်ပြောတာအဖက်ဒရယ်ဟိုဘာဒါနဲ့မဆန်ဘူးဗျအခုကြီးရဒါဘဟုဟာနေဆွတ်ကြလိုက်တယ်ဟာဘာနဲ့တူလဲဆိုကျွန်တော်ကိုယ်တိုင်နဲ့ဟိုဆက်မောက်ကျွန်တော်အင်ဂျီချုပ်ပြီးတယ်လို့ပေါ့လေဘယ်တော်မလဲဗျကျွန်တော်ကိုယ်နဲ့တိုင်ပြီးကျွန်တော်ကိုယ်တိုင်ဘယ်လိုရှိလဲဆိုပြီးတော့ဆက်မောက်ပြီးဆမပိပိချာကျဲလေးဆလာပါပါချုပ်တာလို့ချုပ်ပြလိုက်ကျွန်တော်လည်းကိုတိုင်စပြမှာပေါ့အဲ့ဒီပုံစံဘော့တောအားပေးကျွန်တော်တို့ကြိုက်တာပါဒါ top down နဲ့အလုံးမဖြစ်ဘူးဒါ federal သွားမယ်ဆိုရင်ပေါ့လေဘလို့မလဲ top down မှာဖြစ်ဘူးဘော့တောအားနဲ့သွားမှာဖြစ်မှာပါဒါဒီဆိုရလောက်တဲ့ဟာတွေအကောင်လုံးကဘဟုဟာနေပြီးတော့စီမံနဲ့ချက်ထားတယ်တိုင်းနာအဖွဲ့အစည်းတွေတောက်လျှောက်ထောက်ပြလာတဲ့ငင်းချင်းတီဆောက်ရင်းနဲ့နိုင်ငံရေးဆွေးနွေးမှုတွေကိုအထောက်အကူပြုစေဖို့လက်ရှိဒေသအခြေအနေတွေနဲ့မကန့်ညီတဲ့အကြီးစားစီမံကိန်းတွေရင်းနှီးမြှုပ်နှံမှုတွေကိုဆိုင်းငံ့ကာလအဖြစ်သတ်မှတ်ပြီးပြန်လည်သုံးသပ်ဖို့ဆိုတဲ့ကိစ္စကိုလည်းပြီးခဲ့တဲ့သမ္မတဟောင်းဦးသိန်းစိန်လက်ထက်ကရောလက်ရှိအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဦးဆောင်တဲ့အစိုးရသစ်လက်ထက်မှာပါလစ်လျူရှုထားကြတယ်လို့ဆိုပါတယ်အခုအနေအထားမျိုးမှာတိုင်းနာပြည်သူတွေအတွက်ဥပဒေဆိုတာလည်းမရှိအစိုးရကိုယ်တိုင်ကလည်းလာရောက်ယင်းဒီမြုံနံသူတွေနဲ့ဒေသခံတွေဆိုရင်ဒေသခံတွေဘက်ကနေအကာအကွယ်ပေးမှုတွေအားနဲ့တိုင်းသားတော်လှန်ရေးအင်အားစုတွေကလည်းငြိမ်းချမ်းရေးဆွေးနွေးနေစေကာလတစ်ခုဖြစ်တာကြောင့်ထိရောက်စွာအကာအကွယ်မပေးနိုင်ကြပါဘူးဒေသခံတွေကတော့အရက်ဘက်အဖွဲ့အစည်းတွေစီမံကိန်းနဲ့ပတ်သက်ပြော်လေးလာစောင့်ကြည့်နေသူတွေကိုပဲအားကိုးနေကြရတာပါဒီတက္ကနဲ့ကပ်ပနီနဲ့ဖြစ်တယ်ဆိုရင်ကပ်ပနီဘက်ကပဲအစိုးရရောအာဏာပိုင်တွေရောတွားရက်နေကြတယ်ပုံစံမျိုးအခုချိန်ထိကျွန်တော်တည်င်းထဲမှာရောတနိုင်ငံလုံးတစ်လှမ်းမှာဖြစ်နေတယ်အစိုးရတွေအာဏာပိုင်တွေဒီပြည်သူတွေကကွယ်ရမယ့်လူတွေကိုယ်တိုင်ကယင်းနှိမ့်နှံသူဘက်ကရက်နေတာတွေကပ်ပနီဘက်ကသွားပြီးတော့ဝင်ပြောပေးနေတာမျိုးတွေမျိုးဖြစ်နေတော့အဲ့လိုမျိုးဖြစ်နေသရွေ့ရတော့ကျွန်တော်တို့ဟိုပြင်းအောင်မြင်တဲ့ project ဒီ accounting for lesson ရနေတကူကပေါ်လာမှာမဟုတ်သေးဘူးကျွန်တော်ထင်တယ်2023ခုနှစ်မှာတဝဲအထူးစီးပွားရေးဆောင်စီမံကိန်းတစ်ခုလုံးရပ်တန့်ခဲ့ရပါတယ်ဒီလိုမျိုးရပ်တန့်ခဲ့ရတာဟာငွေရေးကြီးအခက်ခဲအပြင်ဒေသခံတွေရဲ့ကန့်ကွက်မှုတွေပါတယ်လို့စီမံကိန်းစတင်ကြတဲ့အနေဒီနေ့အချိန်ထိလေးလာစောင့်ကြည့်နေသူတွေကပြောပါတယ်ဒီစီမံကိန်းရောက်ောက်နေဖို့တဲ့အချိန်မှာဒေသခံတွေရဲ့လူခွေရေးချိုးဖောက်မှုတွေခံရတဲ့ကိစ္စတွေရှိတဲ့အတွက်ကြောင့်အဲ့လိုမျိုးဟာတွေကိုကျွန်တော်တို့ဒေသခံတွေနဲ့ကျွန်တော်တို့ဒီအရပ်လူမှုဖွဲ့စည်းတွေကနေပြီးတော့ထိုင်းနိုင်ငံလူခွေရေးကော်မရှင်မှာတွားရောက်ပြီးတော့ပြောဆိုဆွေးနွေးပြီးတော့စီမံကိန်းကိုလုပ်မယ်ဆိုလို့ရှိရင်ဟိုတာဝန်ယူမှုတာဝန်ခံမှုရှိတဲ့ဒီကုမ္ပဏီနဲ့ပေါ့နော်ပြီးရင်ထိခိုက်နေတာကြောင့်လေဒေသခံတွေရဲ့ဟိုထိခိုက်နေတာမှုတွေကိုဘယ်လိုကြံလဲကုစားမလဲဆိုတော့အဲ့လိုမျိုးဟာတွေကျွန်တော်တို့ထိုင်းလူခွေရေးကော်မရှင်မှာတွားရောက်ပြီးတော့ဟိုတိုင်ကြားတဲ့အချိန်မှာဒါကသူတို့ဘက်ကလည်းထိုင်းအစိုးရကိုဖိအားပေးတယ်ကုမ္ပဏီကိုလည်းသူတို့ကပြောဆိုဆွေးနွေးတာရှိတဲ့အတွက်ကြောင့်ဒီချင်းငွေမရတဲ့ကိစ္စလေးလည်းပါတယ်အဲ့ဒါကြောင့်ဒီစီမံကိန်းကိုအဲ့ဒီချိန်တည်းကနေပြီးတော့2023ကနေပြီးတော့သူတို့ရပ်ထားတဲ့အနေထားရှိတာပေါ့အမေရိကန်ဒေါ်လာ 8.6 ဘီလီယံအကုန်ကျခံပြီးတော့တည်ဆောက်ဖို့စီစဉ်ထားတဲ့စီမံကိန်းကြီးရပ်တန့်သွားရတဲ့အကြောင်းရင်းတွေထဲမှာမြန်မာအစိုးရနဲ့အီတလီယန်ထိုင်းကုမ္ပဏီတို့ဘက်ကလည်းအားနည်းချက်တွေအများကြီးရှိနေတယ်လို့ပြောပါဗျ
တော့ကျွန်တော်ယောက်ျားကြီးကိစ္စတွေဟိုဥရိစုံမှုမရှိတာတွေလုပ်ဖို့ကံမှုပုံမလာတာတွေပြီးတော့မိရသိသိမှုတွေကိုတိတိကျကျမကန့်တွယ်နိုင်ဘူးစိတ်မခက်ခွဲမှုမရှိဘူးပြီးတော့တို့ရဲ့ဌာနဆိုင်ရာဘိုင်းပါဝင်နေတဲ့တာဝန်ရှိတဲ့လူတွေရဲ့စွမ်းဆောင်ရည်ပေါ့လေဟိုတမမကြတာတွေလည်းပါတယ်အဲ့ဒါကြောင့်2008မေလမှာမြန်မာနဲ့ထိုင်းအစိုးရတို့ကြားဒဝယ်ရင်နဲ့စိတ်ကမ်းနဲ့အထူးစီးပွားရေးဆောင်တိစောက်ဖို့ MOU နားလည်မှုစာချုပ်လွှာရေးထိုးခဲ့ကြတာပါItalian Time Development IDD ကုမ္ပဏီကဦးဆောင်ပြီး2012ခုနှစ်မှာစီမံကိန်းကိုစတင်အကောင်အထည်ဖော်ခဲ့ရာကနေ2013ခုနှစ်မှာရပ်ဆိုင်ထားခဲ့ရပါတယ်။ဒီစီမံကိန်းကိုပြန်စနိုင်ဖို့မြန်မာ၊ထိုင်း၊ဂျပန်အစိုးရတို့ကြိုးပမ်းခဲ့ရမှာဂျပန်နိုင်ငံရဲ့အကူအညီနဲ့2018ခုနှစ်မကုန်ခင်လောက်မှာပြန်စနိုင်မှာဖြစ်ကြောင်းသတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့လက်တွေ့ပိုင်းမှာတော့မစတင်နိုင်ခဲ့ပါဘူး။အခုနှစ်မှာပဲလမ်းမကိန်းတွေစတင်လာတာကိုတွေ့ရပါတယ်။အစိုးရအရာရှိတွေအပါအဝင်သူတို့နဲ့နှီးဆက်တဲ့ချမ်းသာကြွယ်ဝသူတွေကဒီရင်နဲ့စိတ်ကအကောင့်ထဲပေါ်ဖြစ်ခဲ့ရင်အနာဂတ်မှာအဖို့တန်လာမဲ့မြေတွေကိုအလူရက်ဝဲယူထားကြတယ်လို့လဲစီမံကိန်းလေးလာစောင့်ကြည့်သူတွေကပြောပါတယ်စီမံကိန်းကြီးကနေနိုင်ငံတော်အတွက်ကြီးမားတဲ့ဝင်ငွေတွေရမယ့်အပြင်ဒေသခံပြည်သူတွေအတွက်အလုပ်ကံအခွင့်အလမ်းတွေရမှာဖြစ်တယ်လို့အစိုးရကပြောဆိုထားပါတယ်လောကကအခွင့်အလမ်းဆိုလို့ကျွန်တော်တို့ငှောက်ဦးတော့ကျွန်တော်တို့ကျွန့်ပဲဖြစ်မယ်ကုဋေသားပစ္စည်းပေးရသေးတယ်ကုတွေလည်းကျွန့်ဖြစ်အောင်မယ်နောက်ဆုံးပြဆိုရှယ်အင်ပက်လောကန်ခွင့်လမ်းမရှိဘူးဆိုရင်ဒါဖို့ပြုတ်တက်မှုနဲ့တဲ့နေရာမှာဖြစ်နေကြတယ်လေဒါအမြင့်သွားပြေသမီးပြည့်အတွက်ဒါရင်မအေးစရာဘူးသဘောပေါက်ခြင်းနပတ်တလိုင်းလဲဒီကုနေမြေမဖြူဝဲနဲ့အလုံးမလုံးဘူးဒါပြင်လေတဲ့ဆင်းပါပဲဒီကျွန့်မခုနေတဲ့ကြောက်တန်းနေတက်ထီးပါပဲလူများလာပြီအော်တန်တာကြောက်တန်းနေအဲ့ဆင်းနေပြီဆိုရင်ဒါတွေပြက်မှာပဲဒီဟာပြက်ပြီဆိုအောင်မခဏခဏတတ်မှာခိုးနေလဲငားတယ်လဲတတ်တာဒီဟာပြဲသွားမှာပဲဒါတွေလည်းဖြစ်လာမှာပဲနိုင်ငံတော်အဆင့်စီမံကိန်းကြီးတစ်ခုဖြစ်တဲ့အတွက်ဒေသခံတွေအနေနဲ့ကန့်ကွက်ဖို့ခက်တယ်လို့ပြောပါတယ်ဒီစီမံကိန်းမှာတောက်လျှောက်ပွင့်လင်းမြင်သာမှုမရှိခဲ့တာကြောင့်အခုပြန်လည်စတင်မဲ့လုပ်ငန်းစဉ်တွေပေါ်ဒေသခံတွေကအယုံကြည်နေနေတယ်လို့တချို့ကလည်းဒီစီမံကိန်းကိုလုံးဝမလိုလားကြပါဘူးလာမလို့တော့ကောင်းဆုံးပဲ ကျွန်တော်အနေနဲ့ဘာဖြစ်လို့လဲဆိုတော့ဒီစီမံကိန်းလာနေတရရတော့ကျွန်တော်တို့မကြခင်သေတော့မှာပါနောက်လာမယ်နောက်လာတော့တော်လိတွေ့လဲဘယ်လိုမှလည်းဖော်ပြတတ်တယ်မရှိအနေအားများတယ်ဘာဖြစ်လို့အနေရဲ့အားများလဲဆိုတော့ရှိရှိလဲနည်းနည်းပေါ်ပေါ်လောက်လောက်သွားတာကိုမှကျွန်တော်တို့ဘက်မှခံရတာနည်းနည်းလေးမို့ငွေမမြင်ဘူးတဲ့လူတွေကြတော့ငွေတစ်ဆယ်ကိုတဘောစားမှာပြီးတော့အောင်မင်းနေကြတော့ရှင်းရှင်းပြောမယ်ဆိုလို့ရေးကျွန်တော်ကဒီလိုလဲမသူတို့တေကာရောက်တဲ့ငွေဟာကျွန်တော်တင်းနေရှာရရတယ်တေကာတသက်ဆသူတို့ရောက်လိုက်လေကြာမရတော့ဘူးလေအဲ့ဒီမြေကအဲ့ဒီမြေထဲမှာကျွန်တော်တင်းနေရှာလို့ရှိရင်အဲ့တေကာဘုတ်ထွဲဖို့ထဲသက်ဆိုင်ရာပြည်နယ်အစိုးရအသီးသီးအနေနဲ့ဒဝဲအထူးစီးပွားရေးဆောင်စီမံကိန်းကဲ့သို့သောတခြားကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုတွေမှာဆုံးဖြတ်ပိုင်ခွင့်စီမံခန့်ခွဲပိုင်ခွင့်အပြည့်အဝရရှိဖို့အရေးကြီးပါတယ်။ပြည်နယ်အစိုးရနဲ့ပြည်ထောင်စုအစိုးရကြားမှာရှင်းလင်းပြတ်သားတဲ့အကျိုးခံစားခွင့်ရှင်းလင်းတဲ့ဥပဒေတွေရှိရမှာဖြစ်ပါတယ်။ဒါအပြင်ဆုံးဖြတ်ချက်ချတဲ့အပိုင်းတွေမှာဒေသခံဌာနတိုင်းသားတွေကိုပါဝင်ခွင့်ပေးရမှာဖြစ်ပြီးဓလိထုံနှံအစဉ်လာနဲ့တိုင်းသားလူထုပိုင်ဆိုင်မှုတွေကိုအတိအမှတ်ပြုလေးစားရမယ်လို့ဆိုကြပါတယ်ရှင်။ကျွန်တော်တို့လူချင်းတာတော့ဒါ Federal Democracy ဆက်စပ်ပဲကျွန်တော်တို့လူချင်းတာပါလေ။ဒါတိုင်းသားတွေရဲ့အသံလဲတစ်ချက်နောက်ထောင်ပေးစေချင်ပါတယ်လို့အစိုးရပြောချင်ပါတယ်။တိုင်းသားတွေဒုက္ခဖြစ်မဲ့မဒါလက်ရှိအစိုးရတည်တာမလားဘူးလေတိုင်းရင်းသားတွေအဆန့်ဂရုစိုက်ပြီးတော့ဖက်ဒရယ်ကြကြဒီမိုကရေစီနိုင်ငံတည်ဆောက်ကြပါစို့လို့ပဲကျွန်တော်ပြောချင်ပါတယ်